ဒီသင်ရှင်အင်ချီရဲ့အင်ချီဟုခေါ်သည့်အမည်ရတဲ့အော်ဒီယိုစီဒီအခွင့်အရေးအမလီအမတ်တစိအတုံးဆောင်များမိတ်ဆက်ရောင်းချပွဲကိုဖေဖော်ဝါရီ၁၂ရက်နေ့ကရန်ကုန်မြို့လေးရန်စင်တာမှာမွန်လွဲ၂နာရီကနေညနေ၆နာရီထိပြုလုပ်ခဲ့ပါတယ်။ ဒီတန်ရှင်အင်ချစ်ရဲ့အင်ချစ်ဟုခေါ်သည့်ပွဲကိုဒန်စာဖြစ်လာရောက်ဖျော်ဖြေခဲ့တဲ့မြို့ကိုကိုစန်းကလည်းအင်ချစ်ပွဲအတွက်ဖျော်ဖြေဖြစ်ပုံအင်ချစ်အတွက်အမတ်တရဆူတောင်းစကားနဲ့အခုတလောကြော်ညရိရိုက်ကူးဖြစ်နေတဲ့အကြောင်းကိုအခုလိုပဲပြောပါရယ်။အန်တကမအင်ချစ်နဲ့လည်းခင်နေရပြီးတော့မအင်ချစ်နဲ့တို့ကြတော့အမအဟိုတခါသူ့အိမ်မှာဖျားပင်တော့သွားပြီးတော့ညီမပထမသွားတဲ့တည်းအဲ
machine ဖြစ်တဲ့အတွက်ကြောင့်အမနဲ့လက်ခင်းတဲ့ဒေါ်လာဖြစ်သွားပါရှင်။ဟုတ်ကဲ့ဒီမှာ HD HU ခေါ်ဒီဆိုရအခွေလည်းအများကြီးပောက်ပါစေဒီထက်မကအောင်မြင်တဲ့အစောတော်တယောက်လည်းဖြစ်ပါစေလို့ဆုတောင်းပေးပါရှင်။ခုတလောအနေနဲ့ညီမအနေနဲ့ဒီ commercial ကြောင့်ကြလေးလက်ခံရခုဖြစ်တာလေးတော့ရှိပါရဲ့ရှင်။အဲနောက်ထပ်ဒီရိုက်ဖို့ပြောထားလေးရောရှိရပါတော့။အဲနောက်ပြဒီအနုပညာလုပ်တွေပဲဆက်ပြီးလုပ်ဖြစ်နေပါရဲ့ရှင်ဟုတ်။ဒေသရှင် HA HU ခေါ်သည့် audio cd မှာတချင်းအပုတ်ရေ12ပုတ်ပါဝင်ပါတယ် HU ခေါ်သည့် solo chit နေပါနာပါကုလူ10နှစ်နေခဲ့ပေးပါမျော်ရမေပင်လယ်ဖူးစာဟန်ဆောင်မှုများနဲ့ကဘာအတူရှိနေပေးပါ oh my crush နဲ့အောင်မြင်မှုရဲ့နောက်ွယ်စတဲ့တချင်းတွေပါဝင်ပါတယ်ဒီအခွေမှာ featuring ကိုအစိုးရဟဲလေးနဲ့ဂျင်းမီတို့ကတီးဆိုထားတာဖြစ်တယ်လို့သိရပါတယ်ဒီအခွေမှာပါဝင်တဲ့တချင်းများစုကို HU ကိုယ်တိုင်ရေးထားတာပါအင်ချီအေအမ်လီအမတ်တစိတ် clothing ကိုတော့ပရိသတ်အများပြားဝယ်ယူအားပေးခဲ့ကြပြီးဒေသရှင်အင်ချီကသူမရဲ့ audio အခွေကိုပထမဆုံးဝယ်ယူအားပေးခဲ့တဲ့ပရိသတ်အယောက်တရားကိုအုတ်ထုံးတဲ့လက်ကန်အိတ်တွေလက်ဆောင်ပေးခဲ့ပါတယ်။အင်ချီရဲ့အင်ချီဟုခေါ်သည့် audio CD ကိုတော့ M United Entertainment မှထုတ်လုပ်ဖြန့်ချီထားတာပဲဖြစ်ပါတယ်။အမ်လီအမတ်တစိတ်အသုံးဆောင်တွေကို online ကတစ်ဆင့်ဆက်လက်ရောင်းချသွားမယ်လို့လည်းသိရပါတယ်။